ကျော်လည်းရေးမှာကြောက်တမ်းမစုံနဲ့စီတန်းကနေတိုက်ဖွဲဝင်နေတာငင်းရနေသားသမီးဘွားစီတို့ကြောက်ချမျိုးချင်ရေပုံများအနာရှင်စနစ်စိုးကြီးကိုအမြင်မကြံတော့လမ်းဖို့အတွက်လိုအပ်ချက်ရှိရလေဟာ ထိုင်းနိုင်ငံပေါင်းစည်းလို့ရာဇီတို့နာမဤတွင်ကောင်းပြည်ပယောင်ထောက်ဖို့လူငယ်များဖွဲ့စည်းတို့ဖြစ်ထွက်ပေါ်ခဲ့ပြီများ ရာတီတာရဲ့တော်လန်ရေးမှာမကြောက်တမ်းမစုံတမ်းစီတန်းကနေတိုက်ပွဲဝင်နေတာငင်းညံနေသောသမီးဘွားစီတို့ကြောက်ချမျိုးချစ်ရဲ့ပေါ်များအနာရှင်စနစ်စိုးကြီးကိုအမြင်မကြံတော့လမ်းဖို့အတွက်လိုအပ်ချက်ရှိရလေဟာဒူညီထောက်ပံ့လို့ရဲ့စင်ကာပူမလေးရှား ထိုင်းနိုင်ငံပေါင်းစည်းလို့ရာဇီတို့နာမဖြစ်တွင်ကောင်းဒီပယောင်ထောက်ဖို့လူငယ်များဖွဲ့စည်းလို့ဖြစ်ထွက်ပေါ်ခဲ့ပြီများ နိုင်ရတောင်များကိုထမ်းရလို့ရင်ဟောင်းတစ်ချက်သဲတော်ဝင်ဖြစ်ဖို့ခွင် ညာစွာကူကြမယ်ညာစွာလူကြမယ်စီတို့ကြောက်ချကိုအောင်ဖြစ်နေရည်ဒီလို့သာရဲ့ထွန်လဲအောင်ဝဲကြီးစီမန်ချီလို့ပါဝန်တော်လမ်းမယ်သူညီထောက်ပံ့လို့ရေစင်ကာပူမလေးရှားထိုင်းနိုင်ငံပေါင်းစီလို့ရာစီတို့နာမမြည်တွင်ကောင်းပြပယောင်ထောက်ဖို့လူငယ်များဖွဲ့စည်းလို့ပြင်ထွက်ပေါ်ခဲ့ပြီများ ရတီတာရဲ့တော်လန်ရေးမှာမကြောက်တမ်းမစုံတမ်းစီတန်းကနေတိုက်ပွဲဝင်နေတာငင်းညံနေသောသမီးဘွားစီတို့ကြောက်ချမျိုးချစ်ရဲ့ပေါ်များအနာရှင်စနစ်စိုးကြီးကိုအမြင်မကြံတော့လမ်းဖို့အတွက်လိုအပ်ချက်ရှိရလေဟာဒူညီထောက်ပံ့လို့ရေစင်ကာပူမလေးရှား ထိုင်းနိုင်ငံပေါင်းစည်းလို့ရာဇီတို့နာမမြည်တွင်ကောင်းဒီပယောင်ထောက်ဖို့လူငယ်များဖွဲ့စည်းလို့ပြစ်ထွက်ပေါ်ခဲ့ပြီများနိုင်ရတောင်များကိုထမ်းရလို့ရင်ဟောင်းတစ်ချက်တဲတော်ဝင်ဖြစ်ဖို့ခွင့် ညာသာကူကြမယ်ညာသာလူကြမယ်စီတို့ပြောက်ချကိုဝါပြနေရည်ဒီလိုသာရဲ့ထော်လန်ရေးအောင်ဝဲကြီးစီလန်ချီလို့ပါဝန်တော်လမ်းမယ်သူညီထောက်ပံ့လို့ရင်စင်ကာပူမလေးရှားထိုင်းနိုင်ငံပေါင်းစည်းလို့ရာစီတို့နာမမြည်တွင်ကောင်းပြပယောင်ထောက်ဖို့လူငယ်များဖွဲ့စည်းလို့ပြစ်ထွက်ပေါ်ခဲ့ပြီများ